ရေဝင်ကားစီးနိုင်မယ်တီတီဟုတ်ရဲ့ Nationwide Promotion 2019ကန်ဆမ်းမဲဆီစဉ်ပြန်လာပါပြီကန်ဆမ်းမဲစုတွေကတော့2019 Suzuki စုရဲ့ကားအစ်နှစ်စီး Promotion ကာလကတော့မေလ10ရက်နေ့ကနေစပြီးကျွန်တော်30ရက်နေ့အထိပဲဆိုတော့စီးတီဟုတ်မှာဈေးဝယ်ရင်ကန်ဆမ်းလိုက်ကြရအောင်အခုလောလောဆယ်ကတော့ TV series တစ်ခုမှာဝင်ပြီးသရုပ်ဆောင်နေပါတယ်။ပြီးသွားရင်တော့ရခရဲ့တကူတော့ခွေနေနဲ့ပေါ့နော် mini album အနေနဲ့ထွက်ဖို့ရှိပါတယ်။ပြီးသွားရင်တော့ရခရဲ့မက်ဆပေရဲ့မခင်ဘုံမရှင်ဘုံမယူစနာပေါ့နော်၅ရောက်ပေါင်းပြီးတော့သချင်းခွေလေးထုတ်ဖို့အတွက်လည်းလုပ်နေပါတယ်။အားလုံးကတော့သချင်းသစ်ပဲလုပ်ရအောင်ဆိုပြီးတော့ပြောထားတာပေါ့နော်။ဘာလို့လဲဆိုတော့မတို့ကတကယ်တမ်းပြောရရင် SOR ဖြစ်ကြပေမဲ့မတို့ခေတုန်းကပြန်ဆိုတေးနေ SOR လုပ်ခဲ့ကြရတယ်လေ။ပြန်ဆိုတေး live show မဆိုတော့ဖြစ်ကြတဲ့သူတွေဆိုတော့အဲ့တော့ဒီခေတ်မှာတော့သချင်းသစ်လေးနဲ့ပြန်ပြီးတော့ပေါ့နော်ပြိတ္တနဲ့ယဉ်ဤမှုပြန်ယူပါအောင်ဆိုပြီးတော့အခုတော့တိုက်မင်းနေတုန်းမှာတယောက်တည်းခွေရဗမာလိုဖြစ်မှာပါကချင်လိုခွေရတော့2018လောက်တုန်းကထွက်ထားရပေါ့နော်ဆိုတော့ဒီတစ်ခေါက်တော့မြန်မာတေးသက်မြန်မာသချင်းခွေထုတ်ပါပါတကူတော့ခွေရစီစဉ်2010လောက်ကတည်းကပေါ့နော်2008လောက်ကတည်းကပါဒါပေမဲ့ခွေလေးခွေစီစဉ်လိုက်ပြီးတော့ចောင်းတက်လိုက်ခွေစီစဉ်လိုက်ဟိုတခြားလို့လုတ်လိုက်နေပေါ့နော်ဆိုတော့ခွေထွက်ဒီစီကိုမရောက်ဘူးပေါ့ဆိုတော့ဒီ2019-2020ပေါ့လေအဲ့ဒီမှာတော့ဘလူးအဖြစ်ထွက်ဖြစ်အောင်ထွက်မယ်လို့စိတ်ကူးထားပါတယ်။မအပြန်ပြီးတော့ကိုယ့်သချင်းကိုတွဲကြည့်လိုက်တာပေါ့နော်ဟိုတကူတော့ခွေမထုတ်ထားဘူးဆိုပေမဲ့အဲ့တုန်းကဟိုအတွဲခွေဆိုထားခဲ့တာသချင်းကပုံ80ကျော်90လောက်တော့ရှိတယ်ပေါ့ဆိုတော့ကချင်သချင်းနေနဲ့ပြန်စစ်စားမယ်ဆိုအရင်နေသေးတယ်ပေါ့နော်ဒါကြောင့်မို့လို့ကချင်ခွေလေးလေးအမတ်တရအနေနဲ့ထုတ်လိုက်မယ်ဆိုပြီးတော့တေးကြတယ်ဗမာခွေထုတ်ပြီးမှကချင်ခွေထုတ်ဆိုရင်ကမလုံးဖြစ်သွားမှာဆိုလို့ပေါ့နော်ကချင်ခွေအရင်ထုတ်လိုက်တော့ဘာဖြစ်ကဗမာခွေကတော့ထုတ်ကိုထုတ်ဖြစ်မှာဆိုတော့လေအဲ့ဒါကြောင့်ကချင်ကိုရင်ထုတ်လိုက်တာပါလူတွေကတော့ဒီလူတွေပဲမှတ်ပါတယ်ဒါပေမဲ့သချင်းပုံစံတော်တော်လေးပြောင်းသွားတယ်ပေါ့နော်မအနေနဲ့အရင်ကပြောင်းလဲဦးဆိုမှကျွန်내ပါတဲ့၄ယောက်အတွက်ကကြာတော်တော်ကြီးပုံစံပြောင်းသွားတော့မကိုယ့်ကိုဘလို့ပြောင်းလဲသွားမလဲသိမ့်မလို့ရှာဒီအမ၄ယောက်ပေါ့လေအမ၄ယောက်ကဘလို့သချင်းဆိုရင်အရင်ပြောင်းလဲသွားမလဲဆိုပြီးပုံပြီးစိတ်လို့ရှာတယ်ပေါ့နော်ဆိုတော့ဘာဖြစ်ပြောနေရလဲကောင်းနေအမတရလည်းဖြစ်တယ်နောက်ပြီးတော့ပြိသက်တွေလည်းအမြင်ဆမ်းမယ်လို့ထင်ပါတယ်ဟုတ်ကဲ့အခုလုပ်နေတဲ့ group ကကြတော့album ထုတ်မှာပေါ့နော်ဟို online မှာတင်မယ်မတင်ဘူးဆိုတော့မတိုင်မရသေးပါဘူး online မှာတင်ရင်တော့လည်းပြည်သက်တွေမမြင်ကြည့်ရအောင်ပေါ့နော်ဒါပေမဲ့ဟို online မှာကြတော့ကိုယ်ကိုယ်တိုင်တဏမျိုးမဟုတ်ပဲနဲ့တခြားလူတွေကလည်းအဲ့လိုယူသုံးတာမျိုးယူတဏမျိုးတွေလည်းဖြစ်နိုင်တဲ့ခါကြတော့ original artist ပဲနဲ့နာမှုတွေလည်းရှိနိုင်တယ်ပေါ့ဒါကြောင့်မို့လို့မတို့ဒီအောင်တော့တေချာတိုင်မြင်လိုက်ပါဦးမယ်တကယ်တမ်းပြောရရင်မတို့ကလေတချင်းကအစ်စ်ထက်မထွက်တော့ဘူးဆိုပေမဲ့တချင်းကတော့မျက်နှာထောင်နေတော့မယ်ပေါ့နော်ဟိုအဲ့လိုနိုင်ငံတကာက MTV လည်းမြင်ကြည့်ပါပဲသူတို့လောက်ကုန်တက်ခံမျိုးတော့မရိုက်နိုင်ဘူးပေါ့လေဆိုတော့ကိုလုံနိုင်တဲ့တိုင်းတာတော့တွင်လေးထဲမှာကိုကကိုပဲကိုစဉ်းစားထားတာလေးနဲ့ writer ရဲ့ idea နဲ့ပေါင်းစပ်ပြီးတော့မှဒီလိုမျိုးလုပ်ထားတာပါကျေးဇူးပါဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်